မင်္ဂလာမနက်ခင်ပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလပိရညွှန်ကြားမှုစီဌာနမှာ2023ခုနှစ်အောက်တိုဘာ9ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲအချိန်တိုင်းထွာရရှိခဲ့တဲ့အနေအဆုံအမှုချိန်များကတော့နေပြည်တော်မှာ25ဒီဂရီဆက်ဆီယက89ဒီဂရီဖာရင်ဟိုင်၊ရန်ကုန်မြို့မှာ26ဒီဂရီဆက်ဆီယက89ဒီဂရီဖာရင်ဟိုင်နဲ့မန္တလေးမြို့မှာ29ဒီဂရီဆက်ဆီယက်81ဒီဂရီဖာရင်ဟိုင်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြောင့်မှာဖိရရှိတဲ့ပုံအရာကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့မှာတိမ်ရတဲ့အတင်မှာတိမ်ထူထပ်နေပါတယ်။မြန်မာနိုင်ငံပေါ်မှာကလည်းတပြည်လုံးလုံးလုံးမှာတိမ်ရတဲ့အတင်မှာတိမ်ထူထပ်နေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အချိန်တွေမှာကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့မှာမုတ်တုံလင်းအားကောင်းရာမှာအားလွန်ကောင်းနေပါတယ်။မြမပင်လယ်ပြင်မှာမြမကံယူရန်တက်ဆောင်တဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရံဖန်ရံခေါမိုးတက်လေပြင်များကြာရောက်ပြီးလိုင်းကြီးပါမယ်။မိုးတက်လေပြင်ကြာစဉ်ရေပြင်မြေပြင်လေးဟာတစ်နာရီကိုမိုင်40အထိတိုက်ခတ်နိုင်ပါတယ်။လိုင်းမြင်မှာမြမကံယူရန်တက်ဆောင်တဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ9ပင်မှာ13ပင်ခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေအထိခမန်းချက်များအနေနဲ့ကတော့စကားတိုင်းဒေသကြီးအောင်ပိုင်းမကွေတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့မှာနေရာကျကျမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာစစ်စစ်နေကချင်ပြည်နယ်စကားနယ်ဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်နေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းပဲခူးတိုင်းဒေသကြီးအီယာရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံပြောင်းမှုထစ်ချုံရပြီးကချင်ပြည်နယ်စကားနယ်ဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနေရာကွက်ပြီးမုတ်ကြီးနိုင်ပါတယ်နေပြည်တော်နဲ့ညီတော်အတွက်ဒီကနေ့ညနေအထိမိုးလေဝသချိန်လေးခန့်မှန်းချက်မှာမိုးတစ်ချိန်တစ်ချိန်ထစ်ချုံရပါမယ်။အမြင့်ဆုံးမှုချိန်မှာ30ဒီဂရီဆက်ဆီယက်86ဒီဂရီဖာရင်ဟိုင်ရှိနိုင်ပါတယ်။ရန်ကုန်မြို့နဲ့ညီတော်အတွက်ဒီကနေ့ညနေအထိမိုးလေဝသချိန်လေးခန့်မှန်းချက်မှာလည်းမိုးတစ်ချိန်တစ်ချိန်ထစ်ချုံရပါမယ်။အမြင့်ဆုံးမှုချိန်မှာ33ဒီဂရီဆက်ဆီယက်97ဒီဂရီဖာရင်ဟိုင်ရှိနိုင်ပါတယ်။မန္တလေးမြို့နဲ့ညီတော်အတွက်ဒီကနေ့ညနေအထိမိုးလေဝသချိန်လေးခန့်မှန်းချက်မှာနေရာကကြာမှုထချုံရပါမယ်။အမြင့်ဆုံးအချိန်မှာ33ဒီဂရီဆက်ဆီယက်97ဒီဂရီဖာရင်ဟိုင်ရှိနိုင်ပါတယ်။နောက်နှစ်ရက်အတွက်ခမန်းချက်အနေနဲ့ကတော့မုတ်တုံလေးဆက်လက်အားကောင်းနေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမှချမ်းသာကြပါစေရှင်။